ပြည်ထောင်စုမြို့နယ်ဝင်းနိုင်းစထာနာချုပ်တောင်တွင်းကြီးတက်နယ်မှာအခြေခံစားသောက်ကုန်းနှင့်အသံငါးများဟင်းသီးဟင်းရွက်များအားဇင်းနှုန်းတသာစွာဖြင့်ရောင်းချပေးတဲ့သတင်းကိုတင်ဆက်ပေးသွားမှာပါမကွေးတိုင်းဒေသကြီးတောင်တွင်းကြီးမြို့နယ်တောင်မြင့်နေရွက်ကွယ်ပုံနောက်ရီလန်းမြို့နယ်စီဝင်သားရဲ့အဖွဲ့ရုံးရှိမှာဒီနေ့နဲ့နဲ့ရှင်းနိုင်အခြေခံစာရွေးအလဲပိုင်းနှင့်စထာနာချုပ်တောင်တွင်းကြီးတက်
အရီလိုရောင်းချပေးရမှာစင်တာဘီတထောင်900ကျပ်စင်90တာ2000ရကျပ်ကျပ်တုန်နေတပိတ်တာ1600ကျပ်အမဲသားတပိတ်တာ800ကျပ်ငါးတပိတ်တာ900ကျပ်ကျပ်သားတပိတ်တာ600ကျပ်ကျပ်ဦးငါလုံး900ကျပ်ခင်းကျင်သည်90တာ100ကျပ်ငရုတ်သေးစိမ်90တာ900ကျပ်နှုန်းဖြင့်ဈေးနှုန်းတက်တာစွာရောင်းချပေးခဲ့ပြီးကျပ်တုန်ဖြူအာလူပူတီကော်ဖီချမောင်ရဲ့ကစုံရဲ့ခရမ်းသည်စားတဲ့ကုန်ပစ္စည်းများလည်းပါဝင်နေလို့သိရပါတယ်